ဂျပန်ကုမ္ပဏီ246ခုကမြန်မာအလုပ်သမား900ကျော်ထပ်မံခေါ်ယူမယ်လို့တိုကျိုမြို့မှာရှိတဲ့မြန်မာသံရုံးကထုတ်ပြန်ပါတယ်။ February 15ရက်ထုတ်ပြန်ချက်အရမြန်မာသံရုံးတိုကျိုမြို့အနေနဲ့အလုပ်သမားဝင်ကြီးဌာနကနိုင်ငံသားရေးဝင်ကြီးဌာနကနေတဆင့်ပေးပို့လာတဲ့အလုပ်ကမ်းလှမ်းစာဓမ္မလက်တာတွေကိုအချိန်နဲ့တပြေးညီစစ်စစ်ဆောင်ရွက်ပေးလျက်ရှိကြောင်းပါရှိပါတယ်။အဲ့လိုစစ်စစ်ဆောင်ရွက်ရမှာဂျပန်နိုင်ငံမှာရှိတဲ့အလုပ်သမားကြီးကြပ်ရေးကုမ္ပဏီနဲ့အလုပ်ခေါ်ယူတဲ့စက်ရုံကုမ္ပဏီတွေဟာဂျပန်နိုင်ငံမှာတရားဝင်တည်ထောင်ထားခြင်းရှိမရှိဆောင်ရွက်စာရန်အထောက်အထားတွေစစ်စစ်ပြီးစစ်စစ်တွေးရှိချက်တွေသဘောထားမှတ်ချက်တွေကိုနိုင်ငံသားရေးဝင်ကြီးဌာနကနေတဆင့်အလုပ်သမားဝင်ကြီးဌာနကိုပြန်လည်ပေးပို့လျက်ရှိတယ်လို့သိရပါတယ်။မြန်မာတန်ယုံတိုကျိုမြို့က2023ခုနှစ်ဖေဖော်ဝါရီလကနေ15ရက်အတွင်းစီစစ်ပြီးနိုင်ငံသားရင်းဝင်ကြီးဌာနကိုပေးပို့ပြန်ကြားခဲ့တဲ့အလုပ်ကမ်းလှမ်းစာ246ခုနဲ့ပတ်သက်တဲ့အချက်အလက်တွေကိုအသိပေးအကြောင်းကြားအပ်တယ်လို့ပါရှိပါရယ်။အဲ့ဒီအသိပေးတဲ့အချက်အလက်တွေမှာအလုပ်ကမ်းလှမ်းတဲ့ဂျပန်နိုင်ငံကုမ္ပဏီ246ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း944ဦးထပ်မံခေါ်ယူဖို့စီစဉ်ထားတယ်လို့သိရပါရယ်။ဇန်နဝါရီ18ရက်ကနေ31ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်ကုမ္ပဏီ312ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း1043ဦးဇန်နဝါရီ1ရက်ကနေ16ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်ကုမ္ပဏီ152ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း615ဦးဒသမ15ရက်ကနေ30ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်နိုင်ငံကုမ္ပဏီ224ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း642ဦးထဇမတရက်ကနေထဇမ15ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်နိုင်ငံကုမ္ပဏီ243ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း622ဦးနိုဝင်ဘာတရက်ကနေ15ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်ကုမ္ပဏီ224ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း881ဦးစက်တဘာတရက်ကနေစက်တဘာ15ရက်အတွင်းအလုပ်ကမ်းလှမ်းတဲ့ဂျပန်ကုမ္ပဏီ228ခုကမြန်မာအလုပ်သမားအမျိုးသားအမျိုးသမီးစုစုပေါင်း658ဦးအသီးသီးခေါ်ယူမှဖြစ်ကြောင်းတိုကျိုမြို့မှာရှိတဲ့မြန်မာသံရုံးကထုတ်ပြန်ထားပါတယ်။